မန္တလေးမြို့မှာ covid-19 အတီးပြလူနာနှစ်ဦးတွေ့ရှိလာတာကြောင့် mask တတ်ဆင်ဖို့လူစုလူဝေးမသွားဖို့နောက်ဂိတ်ဝင်အထွက်တွေမှာစစ်ဆေးရေးပြန်လုပ်ဖို့နေကားထက်တင်းကျပ်စွာစီစဉ်ထားတယ်လို့တိုင်းအစိုးရအဖွဲ့ကတာဝန်ရှိသူကပြောပါရစေ။ရခိုင်ပြည်နယ်ဘက်ကလာတဲ့ယာဉ်တွေကိုစစ်ဆေးဖို့မြို့ဝင်အထွက်ဂိတ်တွေမှာစစ်ဆေးရေးဂိတ်တွေပြန်ထားဖို့အပြင်မြို့ထဲမှာလည်းမဖြစ်မနေလောက်ရမဲ့ mask တတ်ပြီးလူစုလူဝေးကိုရှောင်ဖို့တွေကိုအရင်ကထက်ပိုပြီးတော့ တင်းတင်းကြပ်ကြပ်ဆောင်းရွက်ဖို့အစည်းအစင်းတွေဆွဲထားတယ်လို့မန္တလေးတိုင်းဒေသကြီးရှမ်းတိုင်းရင်သားရဲရဝန်ကြီးဦးဆိုင်ပန်းဆိုင်ကပြောပါရတယ်။မန္တလေးမှာ covid-19 လ ून ာစတင်တွေ့ရှိခဲ့စဉ်ကတည်းက mask တတ်ဖို့ပညာပေးတွေပြုလုပ်ခဲ့ပြီးအခုချိန်မှာပညာပေးကာလကျော်လွန်လာပြီဖြစ်တဲ့အတွက် mask မတတ်ရင် mask တစ်ခုကို9000ကျပ်ဝယ်ယူစေပြီးရံပုံငွေထည့်ပေးရမယ်လို့ဆိုပါတယ်ရှင်။